manana ma tuo crazy lupu ye pujo twa nanga ye chin ye nin da phi le bo twa yin ba ra cha tu ma ma tu kwe pya ra yu sa ru e e se se chan pi lo yin nan chin ne nan ja bo lo ne su ga yi di ka ne di season ha a ni man che twa sa ne de season phit de lo twa yin ma ba yang mai so ra di ne ma nan nan ma adika shin ne pyatana na khu ga lo ကျွန်တော်ဆံမှာကျင်းပမဲ့ရွေးကောက်ပွဲမှုလက်ခံပြီးတော့ရွေးကောက်ပွဲမှာဝင်ရောက်ရှိနိုင်ခြင်းလားဆိုတဲ့အင်စာရှိသူကတချို့ဖြစ်သူဒီရွေးကောက်ပွဲဟာတရားမျှတရဲ့လွတ်လပ်တဲ့ရွေးကောက်ပွဲမဖြစ်နိုင်ဘူးဘုံတရားရှိတဲ့ရွေးကောက်ပွဲမဖြစ်နိုင်တဲ့အတွက်ကြောင့်အဲ့ဒီအောက်တင်တယ်လို့ဆိုတဲ့အင်စာပြချက်ပါတယ်ဒီအင်စာနဲ့ကတော့လေးတင်းနေတာဒီမှာတော့တွေ့ရပါတယ်ဒီကနေ့ဆွေး
ဒီမိုကရေစီအစိုးရစနစ်နဲ့ဥထုတ်တာမဟုတ်ပါဘူး အဲ့ဒါကြောင့်နိုင်ငံသူနိုင်ငံသားတွေဟာလူလူလတ်လတ်ရုံးနိုင်မှုရေးနိုင်မှုဒီလိုရဲ့ဌာနတွေထုတ်ပေါ်နိုင်ခွင့်တွေရှိပါဘူး။ဒီနိုင်ငံသားတွေဟာသူတို့ရဲ့စာရေးနေရေးဝေးရေးတွေအတွက်ကိုခက်ခဲခဲနဲ့ရုပ်ကံကြီးရပါတယ်။အတူတူအားဖြင့်နိုင်ငံသားတွေဟာဆင်းရဲပါတယ်။ဒါကျွန်တော်တို့နိုင်ငံရဲ့ပထမဆုံး နောက်တစ်ချက်ကတော့ကျွန်တော်တို့မြန်မာနိုင်ငံဟာလူ့လာရေးရတယ်ဆိုတဲ့ကနိုင်ငံထဲမှာရှိနေတဲ့ကျွန်တော်တို့ဒီရစ်စစ်ကြွေးမျိုးပါလာခဲ့ပါတယ်။ဒီကနေ့ဒီအောင်ရဲ့ဆက်ပြီးတော့ရှိနေပါသေးတယ်။ဒီရစ်စစ်ကြောင့်ကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေကျွန်တော်တို့ရဲ့တိုင်းပြည်ပုံမျိုးတိုးတက်နေတာနောက်နေ့ကြံ့ကြံ့ခဲ့ရပါ တိုင်းပြည်ပြည်သားတွေအထူးသဖြင့်ကျင်းတဲ့တောရောက်မှာနေတဲ့လူတွေဆိုရင်အမြဲတမ်းစိုးရိမ်ကြောက်ကြပြီးတော့နေရတယ်သူတို့ဘဝမှာငြိမ်းချမ်းရေးဆိုတာမရှိပါဘူးသူတို့ဘဝမှာစီးတိမ်ဆိုတာမရှိပါဘူးသူတို့ရဲ့ကျေးရွာတွေကိုတမရောကနေရဲဘော်တွေနောက်ပြီးတော့သဘုံထားတဲ့တပ်သားတွေ ခါဝေးကိုရောက်လာတဲ့အခါမှာဒီနိုင်ငံကြီးရွာသူကြီးရွာသားတွေဝေးယူထားတဲ့တရိတ်ဆန်တွေသူတို့စိုက်ပျိုးထားတဲ့ဤနန်တွေကိုလူမှန်ရပါတယ်အဲ့ဒါဒီကအကယ်၍များဟိုတိုက်ပွဲတွေပါလိဖြစ်တာသူတို့ကပြေးဟလောဟနဲ့ကံမတော်တဲ့လူတွေဆိုရင်ဒဏ်ရာနဲ့ရကြတယ်နော်တေလဲတေရတယ်ဒါကဒုတိယပြဿနာပဲနောက်ပြီးတော့ဒီအထူးသဖြင့်နားပါဆိုရလက်ထက်မှာကျွန်တော်တို့ အိန္ဒိယနိုင်ငံကိုကျွန်တော်တို့နိုင်ငံသားတွေတချို့ကဒုက္ခတွေနေတဲ့တချို့ကလည်းတိုင်းပြည်မှာအလုပ်ကမရှိတော့နိုင်ငံသားများနေတဲ့အခါကျတော့အလုပ်တွေများအောင်ဆိုပြီးတော့ထွက်သွားကြတာပါကျွန်တော်သိရကြတော့လူကြီး၄000လောက်ရှိတယ်ကျွန်တော်တို့နိုင်ငံမှာလူကြီးတွေက90%ချောက်တန်းရှိတယ်အလုပ်လုပ်နေတဲ့ရွယ်ရောက်တဲ့လူကတစ်ဝက်လောက်ရှိမှဆိုရင် 28%တန်းတွေကလေးသားလောက်ထွက်သွားတယ်ဆိုတာကလူခုနှစ်ယောက်တိုင်းမှာတယောက်တစ်ယောက်ထွက်သွားတယ်နည်းနည်းမျိုးပါအဲ့ဒီလူတွေကလည်းပဲ
no? So, nani lo chok baya. Tudi yaw di nengani ma suru shi, ye li ya pang khaya le, nabi lo no, di yu kwa za li ye, nengi mu khaya le, alung yaw diyan le, ne se khaya le. Di biya di nari, alu mu chumay lo shi ye, seno lu jayin di ha. Ache dao asha nengani le ma, no? Asin ye lo, yu di uti ne, ကျမ်းမြတ်ကိုအနေဆုံးဒီအနေဆုံးဆိုရဲအစ်ကိုရောက်နေပါလေဒီဟာလုံးဝမဖြစ်သေးပါဘူးအဲ့တော့မဖြစ်သေးပါလို့ကျွန်တော်တို့နိုင်ငံလူနိုင်ငံသားအားလုံးပါဒီချစ်ဒီကာလမှာတရားကိုတရားဆန့်ကျင်ပြီးတော့တိုက်ခိုက်နေရတဲ့အစားအားလုံးညီညွတ်ပြီးလက်တွဲပြီးတော့တအားကိုကြိုးစားမှကျွန်တော်တို့ကအာဆီယံအောက်ဆုံးအဆင့်ကနေပြီးတော့အထက်အဆင့်ကိုရောက်ပါလိမ့်မယ်အဲ့ဒါကိုအားလုံးသဘောပေါက်နားလည်နေပါလေ